Tuh gaul loh ye, seni itu boleh. Tuh gaul sebab segala macam pali bahasa ni tak puri dah lekor. Tak puri dah sebab, tuh darah puri do, tak puri do, ludo lu gaul loh dalam diri saya. Tuh tuh gaul sebab. ตัวเราเก่าหรือสุดเลยแสดงว่าเด็กเลยอะโดนเลยโดนเลยเก่าเลยเก่าเลยสุดเลยเด็กเลยยิ่งยอดโดนเลยสุดเลยยิ่งเชื่อสิ่งเดียวเก่าเลยสุดเลยสิ่งที่เก่าเลยกูเชื่อเดียวเลยสิ่งที่เก่าเลยกูเชื่อเดียวพี่ว่าพี่สิ่งที่เก่าเลยปุ๊บตั้งปุริตาตัวเราเก่า ที่เราได้ไปเพื่อสุนัขประมาณสักห้ามาเราตัวเราเก่าอยู่มีเพื่อนยาดีเลยตอนนี้สุนัขยี่เชงก็เบียวเลยเก่าเลยสุนัขเจ้าสารีจะไปใช้ยาเก่าหน่อยเบียวแต่นี่ยาเบียวไม่สนุกสิ่งกูเชื่อดีแล้วเลยเก่าเลย อดีตปัญญาเลสิเดอ๋อดูเรื่องดิลูกาดูดอลูกเจ้าละยิ่งยอนะบายยิ่งยอนุสตุยปัญญายิ่งเชื่อยิ่งยอนมีรับเจ้าเลสิที่กล่าวดูดอเวที่ดูว่าดูดอเวเนี่ยเจ้าละปัญญายิ่งเชื่อคือยิ่งยอนมีรับเจ้าละดูกล่าวรูปเจ้าละจ้าละคุณเชื่อยังกล่าวนะยิ่งยอนมีรับสาบิลูกเจ้าไม่สิ ตีลาเลสีเดียบเนี่ยเลสีเดียแต่ดูแล้วมันก็ไม่เปลี่ยนกูเชื่อเดียร์เราเก่าเนี่ยที่เนี่ยมันชีวุสโลชิเดชั่งเป็ดตู้เด็กเราเก่าจะเล่นพวกเด็กเก่าหนึ่งมาเก่าตีลาสีเดียตัวยี่เชี่ยมเก่ามาโตแล้วยี่เชี่ยเราโตไป กูเชื่อเดียวมันก้าวสันสิเดียร์แต่เราดีนักกว่าดูเจ้าเดียวเนี่ยเชื่อกันอันนี้ตัวอย่างเช่นสิ่งที่สิ่งใดอันนี้ตัวที่นักกูทำไปแล้วเชื่อชาติลงมาเช่นไรเชื่อชาติยังไม่ใช่บาปอุจจาระยังไม่รู้แต่เกี่ยวกับอันนี้ตัวที่คู่เรื่องไม่ใช่บาปอุจจาระยังไม่รู้ กูเช่นก้อนตีลาสีเดียวกูจะไปเยี่ยมกูเช่นเดียวก้อนว่าเราที่กัจจากูเช่นเดียวก้อนมีรถมาดอยอย่างที่นี้เอาไปกูยืนในนาเวสีเนี่ยที่บอกว่ากูเช่นเดียวก้อนนี้ด้วยจ้าตู้เดินก้อนเนี่ยมีอะไรเดินก้อนเนี่ยเปลี่ยวตัวเราตู้เย่สั่งสั่งมือเดียวเต็มอยู่ไม่ใช่มีอะไรจุดเดินลงในส่วนเต็มไม่ใช่ ปัญญาอย่างเช่นเมื่อเราดูว่าเอ้กูเช่นเดียวมาเก่ามือสโลชินเนาะที่พวกกูอยู่อ่ะอันนี้ปัญญาเราพวกกูมีพิจารณาได้กูเช่นเดียวมาเก่าดีกว่าจ้ะเออเยจิซงอ่ะตีลาเนี่ยปัญญาลุสเลยตีลาสุราเก่านะปัญญาสุราโตระ เก้าหน้าดอราดีอีดุยนักคู่สโลชิเมสโลชิเอโนดิลูฮัตตังโมชิเรดูดิอัมเชนโมดีอีดุยนักคู่อากุชอชาเปลือยมายาวุชอชาเปลือยมายาดีเดียวตีลาปริโดดาปิญญา ปัญญาของตีลาเนี่ยเสียจ่อเลยปัญญาของตีลาเนี่ยเสียจ่อเลยปัญญาของตีลาเนี่ยเสียจ่อเลยตีลาปัญญานักคู่ดีดูได้ดูได้พิจารณาไปยี่ด้วยที่นักคู่มาพิจารณาเลยแต่คู่ชุดเดียวเนี่ยลูกพี่ว่ามั้งเอ็งตัวเราเก่าสุดละ
ကိုကျင့်တရားကိုခေါ်တယ်သီလလည်းကောင်းတယ်ပညာအရင်ချင်းလည်းရှိတယ်ဆိုတဲ့ပုဂ္ဂိုလ်ဟာဒါတကယ်တော့ကောင်းတယ်တခါသူတော့ကောင်းဘူးအဆက်အမြင့်ဆုံးသူတော့ကောင်းဆိုတာကြတော့ဘယ်သူကိုပြောရမှာလဲဆိုဘုရားရဟန်းတာဆက်အမြင့်ဆုံးသူတော့ကောင်း ကျန်တဲ့သူတော်ကောင်းလို့သတ်မှတ်ရတဲ့ပုဂ္ဂိုလ်တွေလည်းရှိသေးတယ်အခြေခံအားဖြင့်သူတော်ကောင်းဆိုတာသီလနဲ့ပညာလို့ပြောလိုက်တဲ့ဖြင့်သီလဆိုတာဘာကိုညီညွတ်တာလို့မေးရင်သူစလိုက်တရား၁၀ပါးကိုကျင့်သုံးတဲ့ပုဂ္ဂိုလ်သူစလိုက်တရား၁၀ပါးကိုကျင့်သုံးပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်ကကိုကျင့်တရားကောင်းတဲ့ပုဂ္ဂိုလ်လို့ပြောရ ကံကံဤသို့နားလေအသိဉာဏ်ရဲ့ကမသက္ကတသမာဓိဋ္ဌိသူကမသက္ကတသမာဓိဋ္ဌိတဲ့အစဉ်မြင့်တဲ့ဝိပဿနာသမာဓိဋ္ဌိဆိုတဲ့ဒီလိုအသိဉာဏ်မျိုးပါလာလို့ရှိရင်တော့လူတော်ဆိုတဲ့အစဉ်ရောက်လူကောင်းဆိုတဲ့လူတော်ဆိုတဲ့အစဉ်တောင်ရောက်တကယ်သူတော်ကောင်းတာအခြေခံစံအားဖြင့်ဒီလိုသတ်မှတ် အရည်အသွေးတွေကိုထုတ်ပေါ်ပြီးတော့သတ်မှတ်တဲ့စနစ်တစ်ခုလည်းရှိသေးတယ်။နတ်တွေကသတ်မှတ်ထားတဲ့အရည်အသွေးတစ်ခုကလည်းမှတ်သားစရာကောင်း။တာဝရိတ္တနတ်တွေကသူတော်ကောင်းလို့ဘယ်ပုဂ္ဂိုလ်မျိုးကိုသူကခေါ်တယ်လဲ။ဒါနတ်တွေကသတ်မှတ်ထားတဲ့စံတစ်ခုပေါ့နော်။ ခုနကရေပေါ်မှာအပြည့်ချုပ်ပြီးတော့သူတော်ကောင်းဆိုတာသီလနဲ့ပညာရှိတဲ့ပုဂ္ဂိုလ်သူတော်ကောင်းတောင်းရင်းကနတ်ကနတ်တွေကအတိမတ်ထုတ်ထားတဲ့သူတော်ကောင်းဆိုတာအဲ့ဒီထဲကနေရွေးထုတ်ပြီးတော့အရည်အသွေးခုနှစ်ရပ်ကိုသူကထုတ်ပေါ်ပြီးတော့ပြတာသူတော်ကောင်းဆိုတာဒါလေဒီရည်အသွေးခုနှစ်ရပ်ကိုသတ်မှတ်ပြီးတော့ပြတ်ချမ်းပြောဆိုတာလည်းပဲ သူတို့နတ်တို့ရဲ့ဘယင်နတ်တို့ရဲ့ခေါင်းဆောင်ဖြစ်တဲ့တရားမင်းကိုယ်တိုင်လူ့ဘဝတော့ကချင့်သုံးခဲ့တဲ့ချင့်ဝတ်တွေကိုရည်ညွှန်းတာတရားမင်းကြီးကလူ့ဘဝတော့ကသူကိုယ်တိုင်ချင့်သုံးလိုက်တာကလည်းချင့်ဝတ်တရားတွေအဲ့ဒီချင့်ဝတ်တွေကိုချင့်တဲ့ပုဂ္ဂိုလ်အဲ့ဒီအရင်ချင်းတွေကိုချင့်တရားတွေနဲ့ပြုရတဲ့ပုဂ္ဂိုလ်သူတော်ကောင်းလို့တာဝရိတ္တနတ်တွေကသတ်မှတ်ကြတယ်အဲ့
Parmazo, Gesù si è poco, per il rosso, e per il netto, viva una barra. Viva una barra, Gesù si è un poco. E Gesù si è un poco, Gesù si è un po' così, ma da pitti, pro. Adesso viva una barra. Lili Sazane. Gesù, sono sciolta te, tanto amico, tu lo gongo, tanto da nebbia, nebbia, tanto da te, tanto che tu lo gongo. Dare bagao, sui re mi ure ma, a mi vega dore, a mi ure si re, a fi vega dore, a mi ure si re, con mi da su re ma, gore, a te ci re, a gore, a mare, sura mi ure si re. E ริโกอมิวเรกะเลซาตอดเตลูจีตุมาเรโกยูเตเลซาตะพุจุเตปุกกะวะแลเวตุรอกาวเออะอะเปียนอะเพียงเปียวเลยซะโลชิยะอะเมยเพียงกูมะพุสุกูซะยูตุยงมาวะตะละตอดะมาตะโลเวฮอตุรอกาวเยซันเจเปกะตุยงมาอะเมยเพียงพุสุเมซะยูตุรอกาว Sui le mie ore la gira e procure, io te li sare. Eri poco a leve tu lo gomme. Tu lo gomme, da me in una cella. Non da cuba paro se. Se capi ore a cama, ti dei muoi. Gigi, piota te poco a leve tu lo gomme.
นุญญะไตมวยได้สกาပြောว่าเมจันจันเนี่ยสกาမျိုးกูฟรุตวาสาลูกฟรุตวาสาပြောလို့ရှင်မိษาวาสาဖြစ်တယ်ဒါကြောင့်จันจันเนี่ยสกาမျိုးမပြောအောင်လို့တယ်ဘယ်လိုစกาမျိုးပြောတော့ဆိုရင်ยาตาวาสานีลากูပြောလိုက်တဲ့စกาတစ်ခုဟာအပြစ်မပြစ်ကင်းတဲ့စกาမျိုးဖြစ်ရမယ် ကန္နတုခာကြားလိုက်ရတဲ့ပုဂ္ဂိုလ်ထဲမှာနာချမ်းတဲ့ပုဂ္ဂိုလ်ရဲ့နာချမ်းတာတော့နာချမ်းတာလဲဆိုတော့တင်စားပြီးတော့ပြောတော့စိတ်ချမ်းသာမှုဖြစ်စေ။ပေမနီယာဒီစကားကိုလူတိုင်းကနှိမ့်ပြောကြတယ်။ဟဲ့ဒီငါမှာစိတ်ထဲနှလုံးထဲမှာရောက်သွားတယ်။ဘုဟုစနကန္တာလူအများကကြိုက်တယ်။ ပေါ်ရီတကယ်ရင်ကျေးတဲ့မျိုးသူမျိုးသားတွေတုံးတဲ့စကားလုံးဖြစ်တယ်။အဲ့ဒီလိုစကားပြောလို့ရှိရင်ရင်ရင်ကျေးကျေးတိမ်တိမ်ပွေးပွေးနဲ့နားထောင်ရတဲ့တစ်ဖက်သားနားချမ်းသာလို့စိတ်ထဲနှလုံးထဲမှာစိတ်ဝင်သွားတဲ့စကားမျိုးလေဒါကချွဲချွဲပြစ်ပြစ်ပြောတာမျိုးပြောတာမဟုတ်ဘူးเนาะအဲ့ဒါမျိုးကိုပြောတာပေါ့ ပြောတဲ့စကားလုံးတွေကတန်ဖိုးရှိလိုက်တာတစ်ဖက်သားကစိတ်ချမ်းသာစရာဖြစ်တယ်ကြားလိုက်ရတဲ့စကားလုံးကလည်းတန်ဖိုးရှိတဲ့အနှစ်သာရရှိတဲ့ဒီစကားမျိုးကိုဆိုအဲဒီစကားမျိုးကိုပြောလို့ရှိရင်ဒါဖုဒ္ဓဝါစာကိန်းတွေပဲတော့ပန္နသိမ်ွေးတယ်တခိလသမ္မာတပြည့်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 ပြောတတ်တယ်အဲဒီလိုပုဂ္ဂိုလ်မျိုးကိုလည်းပဲတာဝရင်သာတတ်ပြေကနတ်တွေကသူတို့ကောင်းလို့သတ်မှတ်တယ် นอกตะคู่อ่ะอยัตถะมาณีลุษิยอัจฉุปุคคุริยะอยัตถะดูดิเตี่ยวเนี่ยเตี่ยวเตเอ๋เนี่ยเตเอ๋มีล้าสุตุอุเนี่ยตุไม่แต่อ๋ออติญภิญเปาะแต่ตะเลชาชื่อเลยสรอารมณ์ดีนะลูเนี่ยยกส่งนี้ลุษิยนอกเตี่ยวจองเปาะไม่ได้จ้ะ ပြောရဆိုတာအကောင်းပြောတာတဲ့အဆိုးပြောတာကပုံများတတ်တယ်နော်ဒါလူရဲ့သဘာဝကိုပြောတာအဲ့ဒါလူပြောတဲ့အခါဒါအတင်းချင်းပြောတော့ခေါ်တာပါအဲ့ဒါလူအတင်းချင်းပြောလို့သူတို့နှစ်ယောက်ကတန်တဲ့လူတယောက်ရဲ့အတင်းချင်းတွေပြောပြီးတော့ တယောက်ကသွားဆရာရှိလို့ထသွားလို့ရှိရင်ချန်တဲ့လူတယောက်ကပါပြောတော့ဆိုရင်မင်းငေါ်လိုက်တဲ့သူလဲတူတူပါပဲလို့အဲ့တော့လူတွေရဲ့အကျင့်မှာဒီအတင်းဖြင့်ပြောတာမျိုးဂုံးတိုက်တာမျိုးတယောက်နဲ့တယောက်မတက်အောင်လုပ်ချင်တဲ့စိတ်ဓာတ်မျိုးတွေရှိတယ်အဲ့ဒီစိတ်ဓာတ်မျိုးကင်းပြီဆိုလို့ရှိရင်သူတော့ကောင်းအေးအစင်မြေတို့တယောက်နဲ့တယောက် အထင်မြင်နေလွဲပြီးမတည့်ဘူးဆိုလို့ရှိရင်ဗေဒနာနာတာကွဲနေတဲ့လူတွေကိုစိတ်ဆက်ပေးတယ်ပြန်ပြီးတော့ညီညွတ်အောင်လုပ်ပေးတယ်တဟိတနာနုပ္ပတာအိုခင်ခင်မင်းမင်းရှိနေတဲ့ပုဂ္ဂိုလ်တွေပို့ပြီးတော့ခင်ခင်မင်းမင်းရင်းနှီးနှီးဖြစ်အောင်ပြောပေးတယ်တမက္ကကရဏေဝါစံပါတိတာညီညွတ်တဲ့စကားလုံး တုံးတဲ့သူညီညွတ်အောင်လာပြောတယ်ကွဲမဲ့ပြောမဲ့စကားမျိုးမတယောက်တယောက်မတည့်ဘူးထင်လွဲမဲ့စကားမျိုးဘယ်တော့မှမပြောဘူးတဲ့တကြမ်းမင်းကြီးကိုလည်းလူဘဝလူလောကမှာနေတော့ကဒီချင်းဝတရားတွေကိုတလေးတစားနိုင်တာချင်းတယ်။ဟိုအရက်ထဲမှာဆိုလို့ရှိရင်ဒီလိုတင်းဖြင့်ပြောပြီးတယောက်နဲ့တယောက်မတည့်အောင်လုပ်တဲ့ပုဂ္ဂိုလ်ရှိရင်ညီညွတ်ရေးပြပြစီတာပေါ့။အဖွဲ့အစည်းတစ်ခုမှာလည်းဒီလိုပုဂ္
เจเนนั่นลงเนี่ยก็มิตรให้คันช่องมิตรคันช่องตัวอะไรก็แต่ยอดเดียวก็กองมันมีโน้ตนี่เอ็งยังมีความเชื่ออ่ะยินยอมได้สิ่งใดก็ผิดปกติเอ็งหาตัวกองเนี่ยเอ็งถ้าดาวรินันนั่นเองที่มาผิดเลยทุกคนนอกจากว่ามิสเรียเดียวเพชรในเด็กปุ๊ก Misteria sarà bà piorata. Cui
ကိုယ်ရထားတဲ့အခွင့်အရေးတစ်ခုကိုသူများကိုမရစေချင်တာဒါမစ္စရိယ။တမန်အားဖြင့်ပြောနေကြတယ်မစ္စရိယဆိုတာနှမျောတယ်လို့ပဲပြောကြ။နှမျောတယ်ဆိုတဲ့အဓိပ္ပာယ်ကကိုယ်ပစ္စည်းကိုမလူရဲလို့နှမျောတယ်ဆိုတဲ့အဓိပ္ပာယ်တမျိုးတည်းနေကြ။မစ္စရိယဆိုတာအဲ့ဒါမဟုတ်ဘူး။အဲ့ဒါတည်းမကဘူး။မစ္စရိယဆိုတာကိုယ်ရထားတဲ့အခွင့်အရေးကိုသူများမရစေချင်တာ ကိုအောင်မြင်ကြီးပွားတယ်လို့သူတော်ဘာတွေမကြီးပွားစေချင်တာကိုအောင်မြင်ကြီးပွားတယ်လို့သူတော်ဘာတွေမကြီးပွားစေချင်တာကိုအောင်မြင်ကြီးပွားတယ်လို့သူတော်ဘာတွေမကြီးပွားစေချင်တာကိုအောင်မြင်ကြီးပွားတယ်လို့သူတော်ဘာတွေမကြီးပွားစေချင်တာကိုအောင်မြင်ကြီးပွားတယ်လို့သူတော်ဘာတွေမကြီးပွားစေချင်တာကိုအောင်မြင်ကြီးပွားတယ်လို့သူတော်ဘာတွေမကြီးပွားစေချင်တာကိုအောင်မြင်ကြီးပွားတယ်လို့သူတော်ဘာတွေမကြီးပွားစေချင်တာကိုအောင်မြင်
Dhamma Pissariya Sura. Kodire Tapjanya, Teyadamane Patapi, Wondu Vitumyago, Mabyo Titanoshin, Kodire Teyadumya Titanoshin, Konetune Tanushi Dhamma Sura, Wondura. Chanyam Pama Wondura, no? Eramyo Dhamma Pissariya Sura. တခြားမစ္စရိယတွေကအာဝတ္တမစ္စရိယအစာဦးနေရာထိုင်ခင်းနဲ့ပတ်သက်ပြီးတော့ဝန္ဒူရာကုလမစ္စရိယကိုယ့်ရဲ့အပေါင်းအသင်းနဲ့ပတ်သက်ပြီးတော့ဝန္ဒူရာလာဘမစ္စရိယကိုယ့်ရတဲ့လက်လာပါနဲ့ပတ်သက်ပြီးတော့ဝန္ဒူရာဝန္ဏမစ္စရိယခုံကျေးစုလို့ချီးမွမ်းခံရတဲ့ဇာတ်ရုပ်နဲ့ပတ်သက်ပြီးတော့ဝန္ဒူရာ ธรรมมิสริยะเตยธรรมเนี่ยปัตติปิรวนโดราโลวนโดมิสริยะเตยอาญุษิอัจฉะเนี่ยก็จี้บัวซะโลไม่จี้บัวเสียจริงไอ้มิสริยะเตยอ่ะบาไม่ရှင်ด้วยล่ะเลยโดษะเนี่ยရှင်ด้วยเลยโลภะเนี่ยไม่ด้วยอูเนาะน่ะเหมียวเลยซะแล้วหลูโลภะเนี่ยด้วยเลยหลูทินญามหุมิสริยะโดษะเนี่ยด้วยเลย มิสริยะเนี่ยตบเนี่ยก็จริงๆอารมณ์ด้วยกูจะบาได้มั้ยจองเลนี่คุยๆจองเลนี่น่ะตรุปะสะแท้มาจั่วกะเลนี่ก็ไม่ย่านน่ะเลยสิมันผีนี่น่ะด้วยเลยเอ้อบาด้วยมันผีน่ะแล้วสิมิสริยะตุยัดท่าได้อสาโหลาพี่แล้วไม่ถี่แน่เลยสิได้ไปด้วยเกียอะกองนี่ก็มันผีเลยยันลุกเลย เอตริษายงยောက်ခုလို့จ้าฤฉินเตฤอสาจ้วยเนี่ยเฉิงတွေ့ဘူးကြပါလိမ့်မယ်အစာရေစာဘောဝိုင်းလင်လင်ကြီးသူတို့စားကြရတာမဟုတ်ဘူးညနေအစာจ้วยเนี่ยเฉิงသွားကြည့်စာจ้วยမဲ့လူလာကနေဆိုရင်จ้าฤฉินเตฤဟာရောက်ရခတ်တယ်အေးအစာจ้วยเนี่ยလူကအသားတစ်ပေါင်တော့အထဲတဲကိုပြစ်ထည့်လိုက်တာနဲ့တကြိုင်နဲ့ จ้าฤฉินเตฤบาลุโลเลยไอ้อตาก็ไก่ไปแล้วยันไล่ลงนี่ล่ะเว้ยมันผีไปแล้วเฮ้ยกะบารู้สิมิสริยะเนี่ยตะบองเปล่าเนาะตุยัดท่าได้อสาโหลาไปแล้วไม่ถี่เนี่ยตึ้งไปท้าเพียงจานาฤก็ไม่ถี่เนี่ยสุดเลยตะบองเนี่ยโดษะเนี่ยมันผีล่ะมิสริยะผิดล่ะโดษะผิดสังจีบอ ကိုယ်ကလေးနှစ်ကောင်ကတကောင်တစ်ကောင်ကစားနေတဲ့ကြားထဲမှာအမဲယူတစ်ချောင်းသာပြစ်ချခြင်းလဲကိုက်မှတေးချာနော်အစာအတွက်ကြားတဲ့ကောင်ကလည်းလာမထိနဲ့ဘောကကောင်ကလည်းလူပဲအဲ့ဒါဒီမစ္စရိယဆိုတဲ့သဘောတရားကကိုယ်ရထားတဲ့အခွင့်အရေးတစ်ခုကိုသူများနဲ့ရှယ်ရမလုံနိုင်မလုံနိုင်တဲ့သဘောအဲ့ဒီမစ္စရိယဆိုတဲ့တရားဒီ လူရဲ့ဆိုဆိုက်တီအသင်းအဖွဲ့ထဲမှာအန်တီရေပြုတ်ပြီးတော့စီလုံးရေးကိုပြပြစေတဲ့တရားတစ်မျိုးဖြစ်သွားကြတယ်။အဲ့ဒီမစ္စရိယတရားဖယ်ရှားရမယ်။မစ္စရိယတရားဖယ်ရှားနိုင်လို့ရှိရင်ဘာတရားထွန်းကားလို့ဆိုစာခစွန်ကျဲမှုစွန့်လွတ်မှု။ကိုရလာတဲ့အခွင့်အရေးတစ်ခုကိုအားလုံးနဲ့ရှယ်ယာလုပ်ပြီးတော့ညံ့ညံ့တတ်တတ်လူလောကမှာအသုံးပြုတတ်တယ်။ สาขะก็หมอเม็ดแต่เตียะตะคู่だจังโหลดาวรีตาตัตติยะมิสริยะဆိုတဲ့စိတ်ရဲ့အညစ်အကြေးကိုဖယ်ရှားပြစ်နိုင်ပြီ
Miseria che ne poco soi da duro gongo di molta maggia. Non è che va a fare una soluzione. Loga l'uriga, se guarda con più luce, a mantenere con tutti i giorni a più muoia, non lì ne da luce. Taglia con l'uriga di Buddha, papà, se lenga a me ciò subito. Ciò, nene di apugli, sicili, legna, bauta di lo, nene pisce subito più radine. Ma mamma canale, non ho materiale, te che mango dale, a pin mango dale, manette dai biodine, ci mamma, biolo sienta, disando con. Eri manette disasaga, non da moci, non da goji, e già da cupe. Lurai lurai ha, wasi disando con, manette agavo, don chabio, collogena da cup, biome solution, di disai, sondati, ci vede. ตัวสายสันดานเนี่ยใช่มันเอาไว้เปียวไอ้เรื่องมันกันน่ะมันได้สกาวดาเปียวเยอะเลยมันได้สกาวดาเปียวนี่ชื่อเนี่ยปกุญญ์อยู่หาเลยเว้ยตัวเราเข้าไปเนี่ยแล้วเด็กว่าตัวเราเข้าลุตั้มมาคุยอะไรสักบ้าเราใช่เอ็มยังโจทย์ดาวเทนเต็งไหนเด็กปกุญญ์เอ็มยังโจทย์ดาวเขยิบเนี่ยเด็กปกุญญ์โลกมันสิ้นสุด ก็ตระหนักได้ทางญาติเยอะเลยมีดาสุเรมาไอ้นาสุปิโอกวยตัวเราตาตะมีบีบะมีดาสุเฉยๆปิโอกวยตัวเราตรงเนี้ยเนี่ยโทษอ่ะครับเสร็จโทษอ่ะก็ตรงเนี้ยเนี่ยโลกทุกข์ปีนี่ถ้าเตชะ การยืดใช้เอาลงดาจีนี่โดนตาจับเสียดามาดูการะกะมิตรเด็กกันไปดูการะกะพัฒนาเด็กกันอนาคตการะกะยังนั่นนั่นเลยโดยที่บาระกะพยายามดูสิ่งที่เอาลงเด็กกันนั่นเรียกโดนตาเชี่ยคำวิโรชิบะเอริโดนตาหามาเที่ยงไหนบุมาเพื่อชาไหนบุสุลุสิโลกายุมาพิจารณาเรียนย้ายเด็กไหน ถ้าจะมองดูกูโดนตาอยู่กูเทิ้งไหนเนี่ยปกติดูเราดูบ้างเกิดตัวเราเข้าไปเลยนั่นสัญญาฮอดเจ้าหน้าที่ที่เป็นมาเข้าอย่างสุดเป็นยังเช่นเนี่ยปัตตานีเราอยู่กับสุนัขเด็กอุ้ยโดนตาเทิ้งบ่นั่นสัญญาฮอดทันที เอ้ยมีนสิลาในปกุฎมุมีนชาบ้านในปกุฎมีนยศกุฎในองค์เทนมีนยศกุฎในองค์เทนในเด็กปกุฎเอ็ดากุฎเด็กเกะจะท้าเทนดูมันคอในมือเด็กกูรู้ได้กูเทนในเด็กปกุฎมันเด็กเกะท้าเทนดูคอในเด็กเด็กสัตว์ยาพอทันอาศัย จ้างสาวผู้ใหญ่ด้วยที่มาเรื่องที่เป็นยี่ดเป็นมุสลิมเลยพ่อเลยเรื่องข้ามาไอ้ที่เป็นมาไม่มีผิวผิวผมไม่มาพิจารณาผมไม่มาชี้เลยยกกระดูกนั่งกันเสียเลยกูด้วยสาวองค์นกชนะเนี่ยที่วิโรยสาวองค์มาพิจารณาด้วยตุ๊บย้อนสังขารเนี่ยเลยเขาด้วย กูอัดเจ้าองค์ลูกกูอัดเจ้าตุ้ยฮัสเจ้าองค์มาเชื่อปัญญ์เนี่ยพี่เราหุบกรอนน้ำท่อมน้ำท่อมเราดูพี่เราไปยาระบาลเราเราเสียนตุ้ยตาเนี่ยกันเลยเข้าไม่ได้ยาระยกกระโจ้ตุ้ยตาเนี่ยกันเลยเชื่อท่าอะไรเนาะดีกว่าเราเข้ามาไม่เข้าบุษบีเราที่เป็นพี่เนี่ยเข้าเนี่ยท่าเข้าไม่ได้ยาระ กะลีลีโยกโซตาลีโยท้าไล่ได้เฉยผู้กรอเนี่ยอาเนี่ยเข้าชาไล่ได้เฉยไม่ทิ้งไหนเอาไว้เนี่ยโยกโซตาลีเล่บ่าวนี่เป็ดตัวเลยท้าเข้ามีมาแกเสงาจิไอ้นี่เฉยมาเราใส่สูงเลยสัสนาจิเนาะ
ကိုကိုယ်တိုင်ကြောက်ရရင်မခုတ်ပါနဲ့လည်းပြောတယ်ဒီကလေးလေးမြင်တာနဲ့ခုတ်လိုက်တယ်ဆိုတော့ဘာလို့စိတ်ဆိုးလဲသူတို့အဲ့ဒီနတ်ကသူရဲ့တကူပါဝါနဲ့အဲ့ဒီရဟန်းကိုအဲ့ဒီနေရာမှာပဲတတ်လို့သူရတယ်တတ်လိုက်တော့မလို့စိတ်အကြီးကျယ်စိတ်ဆိုးသွားတယ်ဘာဖြစ်လို့သူတောင်းငယ်ကလေးလက်မောင်းကပြတ်သွားတော့အတော့ကိုစိတ်ဆိုးသွားပြီးတော့တတ်မလို့စိတ်ဆိုးလိုက် စိတ်ဖြစ်လိုက်တဲ့အချိန်မှာဒေါသကိုသူပြန်ပြီးတော့ဘရိတ်အောင်လိုက်တယ်ပြန်ထိန်လိုက်တယ်ဘယ်လိုထိန်လိုက်လဲအော်ဒီကိုယ်တော်မှာဆရာသမားရှိတယ်ဘုရားရှိတယ်ငါတတ်လိုက်လို့ရှင်ငါမှာအာဟုတုတွေဖြစ်လိုက်တယ်အဲ့တော့သူ့ရဲ့ဆရာသွားပြီးတော့တိုင်မယ်ဆိုပြီးတော့မြတ်စွာဘုရားတောင်းလျှောက်တယ်ရှောက်လိုက်တဲ့အခါကျတော့မြတ်စွာဘုရားကအဲ့ဒီခုနကစကားလေးကိုအေးဒီလိုကိုယ်တော်ကကိုယ်ထိန်န
ဒီကိုမျိုးမှာအရှိန်နဲ့ထွက်လာတဲ့ဒေါသကိုဖမ်းပြီးတော့ထိန်းလိုက်တယ်ဆိုတော့လွယ်တဲ့ကိစ္စမဟုတ်ဘူးဆိုပြီးမြတ်စွာဘုရားကချီးမွမ်းတယ်ဒီယဟန်ကတိလာရှိတဲ့ညာနဲ့သောတာပိလို့ရှိရင်အကုသိုလ်တွေဖြစ်ပြီးတော့ငရဲကြရတယ်ကုရောသာကိုမထိန်နိုင်တဲ့အတွက်ကြောင့်အကုသိုလ်မတတ်ဘဲကုရောသာကိုထိန်တာတိတ်ကောင်းလာပဲနဲ့မြတ်စွာဘုရားကတရားဟောပြီးတော့ဇေရဝံကျောင်းတော်ထဲမှာဘယ
ตัวนี้ก็ไม่ได้ไปมันได้คือญาติมีแล้วเมษาพญาไอ้มันนี่ตัวนี้อ่ะฉะไปทําอ๋อโดดาก็ไถ่หน่อยเนี่ยฮะตัวเราก็ไม่โดดาก็ไถ่หน่อยตัวแต่เตยอัจฉินเนี่ยสรุปดิโลเล็ดๆฉินน่ะก็เปล่าเนาะถ้าดาวฤดานัตติก็นี่ไปแล้วตัวเราก็ไม่ได้สั่นนี่กูทุบเยอะล่ะไอ้ก้องนี่ดิโลตัวเราก็นี่ก็ ตัวเขาเนี่ยสิ่งนี้ตัวเราฮะกูเช่นเดียวกูดำหัวท่าตัวเขาเนี่ยสิ่งนี้ตัวเราฮะกูเช่นเดียวกูเป็นรอมาสั่งหลบบ้าเจ้าเนี่ยมากูเช่นเดียวมาสั่งหลบอาตักกูสั่งยังสั่งยังไปสิกูเช่นเดียวกูไม่เปลี่ยนเปลี่ยนสิ่งนี้ตัวเราเนี่ยสิ่งนี้ตัวเรา ดาวสามีมาปานังสันติตันโดนาปิธรรมตันโดตุโรกองดีฮะปานังกุเตตุสันติสัญญาเลยธรรมะธรรมะกุโรนาสันติสัญญาโอ้ตันตุโรกองยังสิ่งนี้ตัวเราละกุเช่นเดียวกูมาเนี่ยมาเลวกุเช่นยังไม่เดียวกูเราละกูเนี่ยสิบสูรุดับยัง อันนี้ปกติเนี่ยถ้าเลือดกิจสารอะไรสักหน่วยอันนี้ดูเรื่องบาร์นั่นเองเลือดกูเนี่ยกูเช่นเดียวกูสั่งไปจ้ะส่วนเราอุโบสถโมดีแล้วสาวดีท่าทำไมสาเนี่ยมันในไหนเนาะอุโบชาวิสาเราเนี่ยอ๋อสาเนี่ยอุโบเนี่ยเลือดได้ทำไมเนี่ยสาเนี่ยอุโบเนี่ยเลือด นี่เป็นเขานี่เป็นเขาหน้าเขาเจ้ามีวิโรกุจินเดียกุสมรนัยเดแต่กุจินเดียเนี่ยเลระแต่ตามบุษีเดียเนี่ยตามบุษีเดียเนี่ยเลริสิแต่ตามบุกุรีก็อะไรลุเลระอีกนะนักขุยวิสยาปอลาวิสุลุสิงกุจินเดียกุเป็นสมรนัยวิโรจันเอาวิเลสิบบ่นาวขามาเยาวยาสุวิโรลุ สัญญากูอัดเวนเนเล่กูเช่นเดียวกูสอนเลยตุ้มยาอัดเวนเนเล่กูเช่นเดียวกูสอนเลยอัตตาอิทุปราหิตอามิตาเกิดสิกาหิตุลาลาบาลีเด็กคู่อัดเวนเนเล่เวกูเช่นเดียวกูสอนมาจากเลยแต่อามยาสุกะแต่โมทามุญมาดู ตัวเราคนนี้จะรู้อะไรบ้างกูเช่นเดียวกูอัตตะปูมีรถดำมูทากูเช่นเดียวอัตตะปูดำมูทาแล้วกิสานเนี่ยมากูเช่นเดียวกูสอนเรามาบ่าวูเนี่ยอัตตะเตจิงขันยังขันไม่จบไอ้ยังน้องอาบะมาบีมาสายเสียอีเดียวกันเยี่ยมเลย
ตอดะบันมาจ้าจ้าเนี่ยยินสายด้ล่ะตู้แท้มาเนี่ยเล่นๆปานละเลยဆိုလို့ရှိရင်တော့သူ့အသက်ကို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 ကာကွယ်တဲ့အနေနဲ့จ้าကိုတတ်มาလို့လို့ဒီလိုရေးထားတယ်ဒါတော့တော့ရင်သဘောရမဟုတ်သူ့သဘောရတော့တာဘန်ပုဂ္ဂိုလ်များကြတယ်အဲ့ဒါလို့သဘောရမရှိ ကိုအသက်အတွက်နဲ့လည်းတရားအသက်ကိုတတ်တာမျိုးဘယ်တော့မှမလုပ်တော့ဘူးတောတာပါတေခြင်းတေကိုပဲသိခံမယ်တရားအသက်နဲ့တတ်ဘူးဆိုတဲ့အသေးပဲရှိတယ်တောတာပါတာမန်ပုဂ္ဂိုလ်တွေကြတော့ဒီလိုသဘောထားမရှိဘူးတဏ္ဍစစေအင်္ဂဝရတဟိတုခြေလက်အင်္ဂကိုချီကိုလက် တစုံတစ်ခုထိခိုက်မှာဆိုလို့ရှိရင်ဥမာပဲခြေဖြတ်ခံရမယ်လက်ဖြတ်ခံအင်္ဂါခြေလက်ပစ္စည်းသွားဖို့ရပစ္စည်းသွားမယ်ဆိုတာကိုကာကွယ်ဖို့အတွက်ဘာလုပ်ရတော့ပစ္စည်းဥစ္စာမစွန့ရပစ္စည်းဥစ္စာနဲ့ကာကွယ်လုပ်ကြတယ်တခုခုတော့စွန့ရမယ်ဆိုတော့ခြေတွေလက်တွေမျက်စိတွေအပြတ်မခံနိုင်ဘူးပတ်ဆံပဲပေးလိုက်ဟော ကိုအင်္ဂါအတွက်နဲ့အသက်ပစ္စည်းဥစ္စာကိုစွန့်တယ်တခါအသက်နဲ့ကိုအင်္ဂါဒီနှစ်ခုဆိုလို့ရှိရင်အသက်ရှင်ရင်တော်ပြီကိုအင်္ဂါကိုစွန့်တယ်တကယ်လို့အသက်မသေးအောင်ဟုတ်လားအသက်မသေးပြီးရောဆိုရင်ခြေတော်လည်းဖြတ်ရတယ်လက်လည်းဖြတ်ရတယ်ဥပမာပဲကျမ်းမာရေးနဲ့ပတ်သက်လာပြီးတော့ခြေတော်ဖြတ်ရမယ်ဖြတ်ရင်အသက်ရှင်မယ်ဆိုဖြတ်ကြတယ်လက်ဖြတ်လို့အသက်ရှင်မယ်ဆိုရင်လည်းဖြတ
င်းသွားခြင်းသွားပါစေမသေးပြီးရောဆိုပြီးတော့ဒါလူလောကမှာဒီလိုလုံးနေရှိကြတယ်တရားနဲ့ပတ်သက်လာတဲ့အခါကြတော့တဲ့ပစ္စည်းဥစ္စာလည်းကုန်ပါစေကိုအင်္ကာတွေလည်းပျက်စီးခြင်းပျက်စီးပါစေအသက်လည်းသေခြင်းသေပါစေတရားတော်ပြတ်မခံဘူးသူတော်ကောင်းရဲ့စိတ်ဓာတ်ကအဲ့ဒါကိုချင်းတရားကိုတော့စုံလို့မှမဟုတ်ဘူးဇတ်တော်ကြီးဆယ်ဘွယ်တည်းကဗုရိဓတ္တဆိုတဲ့ငကားမင်းကြီးဇာလန်ကိုဖတ်ဘူးတဲ့ပုဂ္ဂိုလ်တွေတွေ့တယ်ဥပ္ပတိလဆောက်တည်တဲ့အခါဖះလောင်းမြတ်ကဒိဋ္ဌံထားလိမ့်ရှိလူပြည်လူလောကလာပြီးတောင်ဘိုးပေါ်မှာခွေပြီးတော့တိလဆောက်တည်တိရဆောက်တည်တယ်ဆိုတာကျင့်စရာကျင့်မှာဟုတ်ကဘောင်းတောင်းလို့ထောက်အဋိဋ္ဌံပြုလိုက်ဒီကိုချင်းတရားကိုဗာဒီကနေ့ပြည်ပြီးဝါဝါသူများအသက်တတ်တာမလုပ်ဘူးသူများဥစ္စာခိုးတာမလုပ်ဘူးဆိုတဲ့သဘောပေါက်ဒိဋ္ဌံလိုက်တယ်ဘယ်နည်းနဲ့မှသူများအသက်ကိုမတတ်ဘူးဒီကိုချင်းတရားကိုလုံအောင်ဆောင်ရှောက်ငါအသက်ကိုလာတတ်ချင်တတ်တဆေငါကိုချင်းတရားတော့မပြည့်စရာဘူးဒီလိုအဋိဋ္ဌံပြီးတော့မှအသက်ဆုံးပြီးတော့ကုသိုလ်ဆောင်ဒါတိလပရမတ္ထပါရမီလို့ခေါ်တယ်အလံပေသွားနဲ့တွေ့တဲ့အခါကျတော့ဖျားလောက်ပူရိတတ္တနဂါမင်းကိုအလံပေပြဖို့ဆိုပြီးတော့အလံပေသွားကမန္တန်ရွတ်ဆေးဖြန့်ပြီးတော့အားပြောက်အောင်ရိုက်နဲ့ဖန်စီခေါ်သွားတာအဲ့ဒီအချိန်မှာတိလဆောင်ထားဒီတဲ့ကြောင့်မျက်စိကိုဇုံမိတ်ထားစိတ်ဆိုးပြီးတော့ကြည့်လိုက်လို့ရှိရင်နဂါးရည်ရဲ့တကိုးတည်စောကြောင့်စိတ်ကအမတန်ပြင်းတော့စိတ်ဆိုးပြီးကြည့်လိုက်လို့ရှိရင်တစ်ဖက်သားဟာခွဲပြားကြသွားတယ်မလုပ်ဘူးအဲ့ဒီလိုကိုယ့်အသက်ကိုဆုံးပြီးတော့ကိုချင်းတရားကိုအသက်တည်းတံပိုးထားတာဒါသူတော်ကောင်းနေတဲ့စိတ်မိတ်သဘောထားပါအဲ့တော့သူတို့ကောင်းရဲ့စိတ်နေသဘောထားနဲ့ကြံတဲ့ပုဂ္ဂိုလ်ရဲ့စိတ်နေသဘောထားမှာအများကြီးကွာခြားများကြီးကွာခြားညာသောအဖြစ်လူတွေကအဋ္ဌိမခံဘူးငါပိုက်ဆံငါပစ္စည်းထိမခံဘူးငါသာသမီထိမခံဘူးဆိုတဲ့လူကများတယ်လေအဲကိုချင်းတရားထိမခံဘူးဆိုတာအမှတ်တရားတရားဓမ္မနဲ့ပတ်သက်လာလို့ရှိတယ်ရကိုချင်းတရားနဲ့ပတ်သက်လာရင်တော့လွယ်လွယ်ကူကူပဲဆွံ့လို့နေရှိကြတယ်အများသ
ตรอกองนี่จะเอ่อน่ะบ่ฮู้กูจินเตียะโหตันโบทาบิกูจินเตียะโหอัตตะเนี่ยนูเด้อัตตะเนี่ยตันโบทาบิแล้วเทนเทซอชอบเด้จ้ะถ้าตรอกองนี่เสิกนี่ตะโบราตรอกองอตุยเนี่ยตรอกองเสิกตะโบราเนี่ยจันเนี่ยปกุริเนี่ยเสิกตะโบราญาณจิกว่าจ้ะเออกูกูว่ากู ကောင်းတဲ့စိတ်ဓာတ်မပေါ်ရလေအောင်မကောင်းတဲ့အလုပ်ကိုမလုပ်မိရလေအောင်ဘယ်ရာကိုပဲဖြစ်ဖြစ်အကောင်းဘက်ကနေရှုမြင်တတ်တဲ့အရာတစ်ခုပေါ့အော်တီမစ်ဆန်တဲ့ခေါ်အရာအရာမှာအကောင်းဘက်ကနေကြည့်တယ်အကောင်းဘက်ကကြည့်တတ်တဲ့ပုဂ္ဂိုလ်တယောက်ပါဒေါသကိုထိန်းနိုင်တာတော့မှန်တယ် ကောင်းတဲ့ဘက်ကလက်တွေ့စတိုရီလေးတစ်ခုပုံမထုတ်လေးတစ်ခုရေးထားတာရှိတယ်။မြေထားပေါင်းသမားတယောက်အင်ဂျင်ဒရိုင်ဘာတယောက်ရဲ့ဇာတ်လမ်းလေးတစ်ခုသူကဘယ်တော့ပဲဖြစ်ဖြစ်အကောင်းဘက်ကပဲတွေ့တယ်ဘာဖြစ်ဖြစ်အကောင်းဘက်ကရင်ပြောတယ် တစုံတစ်ခုဖြစ်သွားပြီဆိုရင်အကောင်းဘက်ကပြောတော့ဘာအဆိုးဘက်ကဘယ်တော့မှမကြည့်ဘူးအကောင်းဘက်ကကြည့်ပဲကြည့်တယ်အဲ့ဒါလို့အကောင်းဘက်ကကြည့်ပြီးတော့ပြောလေးပြောထားသူ့နာမည်ကြီးနေတယ်တနေ့ကျတော့မိရထားတိုက်လို့သူ့ခြေထောက်မှာဒဏ်ရာအကြီးကျယ်လာဆေးုံတဲ့ เสื่อมยอมน่ะบ่าวตะเพชชายาเป้อณีทาอย่างตะเงินจีนเนี่ยลาไปเด้ดีหลูก็တော့เบร้อมะสุตัวอะก้าวแก่จีเป้เปียวเลยสิเด้บ่บะลောက်ซูๆก้าวแก่จีเป้เปียวตัวกูมาเป้สอတော့ไปสั่นเปี่ยวตัวเลยเว้ยหาตั้งยันตะตาดาบ่สุเลยดูမျိုးบ่เนาะบาเพชชิตะคู่บาเพชชิเบลุบ่ก้าวน่ะเพชชิตัวอะก้าวแม่ก็ต้วยพี่ย่อณีแท้แต่ดูเดียว แกดีแต่คาตูอก้องแม่ก็ต้วยไหนก็มาบ่ฮู้ดอกอูเด้บาพี่เลยโดนซิเสยออกมาตูฉิร้องตะเผ็ดก็ก็ผ่าออกมาบ่ผ่าอย่างแต่สีมาบ่ดีลูฉิร้องตะเผ็ดผ่าดีคาบะโลเนี่ยตูอก้องเมียนบ่เนี่ยตะไงจีนเนี่ยแกตะไงจีนเมียนฉิร้องตะเผ็ดผ่าไม่บะโลเนี่ยก้องเปียวบ่รู้ซิตูก็บาเปียวโดนซิตะไงจีนนี่งาพะนะเนี่ยน่ะเผ็ดเวียนอะคู่ตะเผ็ดเผ็ดเวียนบ่รู้ดอก တဖက်ဘုကတက်တာသွားပြီလို့ပြောတယ်ခြေတော့တဖက်ဖြတ်လိုက်ရသေးတယ်ကြောင့်ခဏတစ်ဖက်တက်တာသွားပြီတဲ့အကောင်းဘက်ကတွေ့တာသူကဘယ်တော့မှအဆိုးဘက်ကမတွေ့ဘူးအဲ့ဒီအဲ့ဒါဆိုပဲတချို့ကိစ္စတွေမှာသူတော်ကောင်းနေတာတရားဖက်ကူတာအလေးထားပြီးတော့မကောင်းတဲ့စိတ်ထက်မိမိတို့တဏ္ဍာမှာမရောက်ဖယ်ရှားပြစ်လေရှိကြတယ် เมริยาเสียรอสุดามินุเมญีเนี่ยแท้จังอ่ะอายามาตีขันหมู่เนี่ยปัดเสร็จไปแล้วอก้องแม็กก็ทวีไปแล้วตีขันได้เนี่ยใช่ตีขันได้เนี่ยมาอก้องเมียนได้เนี่ยมานำแม็กจี้โดไอ้เสียรอยี้ก็สร้างญาตะเลยเบร้อเพียงๆอก้องเปียวลงโดตะนี้จ้ะรอซ้นก็เปี่ยวเลยออกเฉ็ด ပြောနေအောင်ချက်တာပါပြောလို့ဆရာကဟေးဒီနေ့ဆုံးအောင်ပြောဘဝရတတ္တနာပေါ့ခွဲအကောင်းကတည်းကအပြောကြတော့အပြစ်မပြောတော့မာရမင်းပြောမလားလို့ဆုံးကမာမချက်လိုက်တော့အေးဒီနေ့မာမတောင်းတောင်းနေစားရတော့ကောင်းတယ်ပေါ့လို့တခါပြောတယ်တရက်ကြတော့တခါစားလီလီစားငံအောင်လုပ်ပြီးတော့ချက်ပြီးတော့ကတ်တဲ့အခါကျတော့အေးဒီနေ့ ဆန်းငံငံလေးနဲ့ဆိုတော့အစာပိုးကြည်တာပေါ့လို့ပြောတယ်။ဆန်းငံရမလားလို့စိတ်မဆိုးဘူး။စားပိုးငံသေးတဲ့ကြောင့်အစာပိုးကြည်တာပေါ့တဲ့။နောက်တည့်ရကျတော့စားမပါဘဲနဲ့ချက်ပြီးတော့အေးဒီနေ့ရင်ငတ်တက်တာ။အဲ့ဒါလို့အကောင်းမက်ကကြီးပဲတွေးပြီးတော့သူ့စိတ်ကိုသူထိမ့်သိမ့်ပြီးကောင်းတဲ့ဘက်ကနေစဉ်းစား။အဲ့ဒါသူတော်ကောင်းကြီးရဲ့
สิ่งที่ตัวเราคุ้มเองถ้าท่านพิเศษไม่ใช่มีเองเอ๊ะเรื่องโมยแต่มาบุกเรื่องสุขฮะทำไมพี่เอาพี่เอาอะไรยามพิจารณามาอย่างไรยามพิจารณาสร้างงานอะไรยามพิจารณาสร้างพ่อพ่ออะไรสุขยามพิจารณาไม่ได้ผู้สูงสิ่งตรงนี้เราเสียไม่เบียดจ้าเมื่อเราเสียเราดูว่าทำไมไม่สูงสิ่งมาพิจารณาไม่ได้ดอก แต่อากงไม่กันในชิวยิ่งบีโร่ลงแต่เด็กตัวเดียวเอ๊ะเรื่องตัวมีอยู่หรือเปล่าปุระมีสอนเด็กๆเขากำลังร้องอะไรชิมปงน่าสุดไม่ใช่หรือว่าแต่นี่เรามีสอนมีสิ่งเหล่านี้เราเชื่อตัวมีเราได้หน้าเช่นตรงนี้ไหมสมบัติของเราที่อันนี้คือ เขาไปบ้าเลยเช่นยังหัวทานเนี่ยได้ยังไม่รู้ฮะอาจจะต้องช่วยช่วยซาซาเนี่ยได้หน้าจินตุกับเองเพียวชอบชอบเรื่องยศเบียร์กันกำชันจะบอกไปเลยไอ้กำชันมาเรื่องส่วนนี้ เมื่อสิ่งเมื่อเสียอายุนิเทศเสียเมื่อเสียอายุมีเนื้อขานาก็ตายเสียนิเทศเสียอัตตังโอจายาเนื้อขานั่นเขาว่าไม่ใจมีเรื่องนิเทศเสียก่อนเนี่ยนั่นโอชูชายาเนื้อขาเสียก่อนเลยเว้ยเอเมจามาอยากได้สิ่งเดียวอยากได้สิ่งเดียวสังหาราลเลยยาเนื้อขาขณะกูกาเลยเว้ย เอเมจามาที่ดูยังก่อนเนี่ยยาวทุกที่ดูยังเนี่ยขามีมาเนี่ยเมนโลบะมันเสียอันเทมท่าเจียมเจียมก็ตะคุบโลบะมันพิเศษอายุงาวะอายุชาวบ้านดูได้ดูได้ฮะอายุมงได้เงาก็สิบล้านได้ มองได้ใจมีส่วนเลยจริงตามว่าคุ้มค่าไม่ใช่ผู้ส่วนดูดีเสียอยู่เลยตอนนั้นเลยโลภะพิเศษอายุเนื่อยโลภะพิเศษตอนดับอยู่เลยตอนนั้นลูกชายตอนนั้นเสียตอนนั้นพิเศษอายุเนื่อยโลภะพิเศษไอ้เราเมื่อสิ่งกันมีนานนานก็จะนักข่าวมาหน้าอย่างเลี้ยงก็อย่างนั้นตีนักข่าวก็ที่จะสิ่งกุศลนั้นก็ยากถ้าเรื่องจะมีวิโร นี่เดี๋ยวเสียอายุส่วนโลภะพิเศษนี่เดี๋ยวเสียมโหสถส่วนดอดาพิเศษเสียเลือดเสียมุ่งอายุมงได้แต่ขันนี่อะไรอายุมงได้เนี่ยแต่กูขยันดีเลยจ้ะเลือดเสียยิ่งชูนี่ยันสัญญาเอ็งทำเสียอุทัยนี่พอแล้วเอ็งทำเสียเสียนี่เดี๋ยวเสียอายุนี่เนี่ยส่งได้ทำมาโลภะพิเศษเทปไปเรื่อย นั่นที่ดุขะตะบูลันนี่แต่ส่วนนั้นแต่ตัณหาราคะที่ดุขะอารมณ์ผิดพอสิเม่เขาเดินเลยเยสิกะนี่แต่เสียอายุเรื่อยจริงๆยันในมังหูบุโลภะกับเช่นนั้นโลภะกับเช่นนั้นเราเช่นที่โลภะกับมาถึงในมุสลิมเช่นเสียจัตนาลีสองเจนออกมานั่นที่ตะบูเรียดุขะตะบูเรียดี ว่าเราไม่ยั่งยืนเอ้ยนั่นดีสุดเลยอายุนี่ว่ามันนี่แต่ตั้งนานก่อนเราไม่สูญเสียทุกข์เขาพิเศษเรามาเดชาวีลูกแต่ยังไม่รู้นั่นดีกูไม่พิเศษเนี่ยตั้งนานแล้วก็ไม่พิเศษเนี่ยลูกแต่สมัครอ่อนแต่คือแต่การที่อายุชาวบ้านด้วยหลายเรื่องค่ะ ทุกอายุชาวบ้านบอกมาด้วยดาวมุกเทนไลน์ในมีสุรุษิบรรลุจุยะนันดีสุรุษตนาชุ่ยตัวเจนีเป็นเลยนันดีนิโรดะดุขานิโรโรเมื่อเสียดุขารีพิจารณาเรื่องกุศลมาเป็นตุสีนิพิจารณาเรื่องเชลเมตุชุ่ยตัวพิจารณาเรื่องกุศลเลยเมื่อเอรันอุตติธรรมีรจน ก็ตัดดีดาวิเช่นนั่นสิแต่ยศวิญญาณเช่นเลย
tu cosa hai in accento a me? Accento a me di cuore. Ti ne ama. Nette se a io ne ne due, nette tante, tante ma più se ne lo mia sopra. Dammi ma più è un palo a male, ma ne lo ha. Solo se ne a tui piang lo è di sanità, pura mia sopra, di denari di maci. กรรมฐานจิตเส้นบ่กรรมฐานจิตเส้นเนี่ยจิตเตยสุราก็โอ้นิยายยืนอยู่จิตอ่ะแม้กรรมฐานทายนี่มาเตยถ่ายน่ะบ่ครับเนาะเตยสุราอิริยาบถ4บาเนี่ยโกยไส้แท้มาผิดพอละได้อัญญ์จีฤทธิ์ตันชินนี่เอาลงท่าเตยละด้วยจิตตรงนี้เลยลูกขอ တရားထိုင်နေတဲ့ပုဂ္ဂိုလ်ကတရားကျင့်တယ်လို့မအောင်မိနဲ့အာယုန်တွေနဲ့တွေ့နေတဲ့အခါမှာမကောင်းတဲ့အာယုန်တွေကိုထိမ့်သိပြီးဖယ်ရှားပြစ်နေတဲ့ပုဂ္ဂိုလ်ကတရားကျင့်နေတာပါတရားကျင့်ကဲကောင်းပြီမျက်စိကနှစ်သက်ဆရာအာယုန်တွေတွေ့လို့နားကနှစ်သက်ဆရာအာလီကြားလို့ဉာဏ်နဲ့ဟာရီကလည်းနှစ်သက်ဆရာအာယုန်တွေနဲ့ဆုံပြီးလို့ တဏှာလောဘတွေနှစ်သက်တဲ့စိတ်ဓာတ်တွေဖြစ်လာပြီဆိုရင်ဘာနဲ့တောင်းအဲဒီမှာနှစ်သက်စရာအာယုဆိုတာတတ္တဝါရှိတယ်သင်္ခါရရှိတယ်တတ္တဝါဆိုတာတက်ရှိရှိတယ်တက်ပဲ့ရှိတယ်တက်ရှိပေါ်မှာတွေ့တာစိတ်ချစ်ခင်စိတ်တဏှာလောဘပေါ်လာရင်နဲ့ဘာနဲ့တွေ့ဘာနဲ့ဖယ်ရှားရမလဲဆိုလို့ရှိရင် အတုပဘာဝနာပွားပြီးတော့ဖယ်ရှားဖြစ်ပါတယ်ဒါလူအချင်းချင်းတွေ့တာမှုတွေဖြစ်လာပြီဆိုလို့ရှိရင်အတုပဘာဝနာပွားလို့ဖယ်ရှားဖြစ်ပါတယ်တတ်မဲ့အပေါ်မှာတွေ့တာမှုတွေဖြစ်လာလို့ရှိရင်မမြဲတဲ့သဘောကိုစဉ်းကျင်စဉ်းစားပြီးတော့ဖယ်ရှားဖြစ်ပါအဖယ်ရှားကိုဖယ်ရှားနေတယ်ဖယ်ရှားကိုဖယ်ရှားနေရတော့ကပ္ပထအာယုန်နဲ့ဖယ်ရှား အတွေးနဲ့ဖယ်ရှားလို့ရတယ်။မကန်တဲ့အတွေးဆိုတာတမတင်ကပ္ပ။တမတင်ကပ္ပနဲ့ဖယ်ရှားပြရတယ်ဆိုလို့။တမတင်ကပ္ပကအခြေခံပြီးတော့နောက်အသိဉာဏ်နဲ့ထိအောင်ဖယ်ရှားဖြစ်တယ်။အေးလောဘဖြစ်လာလို့ရှိရင်ထိုလောဘဖြစ်เสียအာယုန်ကိုဖြောက်ပြီးတော့တခြားအာယုန်တစ်ခုနဲ့ဖယ်ရှားဖြစ်လို့ရတယ်တဲ့။ဒါရှင်းပုံနာကိုမြတ်စွာဘုရားက အချင်းချင်းခေါ်လိုက်တဲ့အခါအာယုံချောင်းပန်းနဲ့တွေ့လို့နှစ်သက်เสียအာယုန်တွေပေါ်မှာတွေ့တာမှုနှစ်သက်မှုလောဘဖြစ်လာပြီဆိုလို့ရှိရင်မဖြစ်အောင်ထဲလောဘဖြစ်နေဒုက္ခဖြစ်လိမ့်မယ်လောဘငြိမ်းသွားရင်ဒုက္ခငြိမ်းလိမ့်မယ်ဒီတိုင်းကျင့်လို့မြတ်စွာဘုရားအချင်းချင်းခေါ်လိုက်တော့သူတိုင်းသဘောကျလောဘမဲ့အလုပ်ကဒါပဲတရားကျင့်နေဆိုတာ တရားကျင့်နေဆိုဘာလို့ကိုယ်တိုင်ကလောဘမဖြစ်အောင်ထိတ်ထိနေတဲ့အခါမှာကိုယ်ကအတိဆုံးပဲဘယ်နည်းနဲ့ထိရင်လောဘပြောက်တယ်ဒါဆင်းတာဘယ်နည်းနဲ့ထိရင်လောဘပြောက်တယ်လောဘပြောက်တဲ့နည်းနဲ့ထိတယ်တရားတွေကစဉ်းစဉ်းစဉ်းစားပြီးတော့လောဘပြောက်တဲ့နည်းနဲ့ထိရတယ်ရှင်ဝေကိတဆိုတာရှင်ဝေကိတ ပြရထဲကိုဆုံးကတော့တဲ့အခါကျနှစ်သက်ဆရာအာယုံဘာတုကမ္မအာယုံနဲ့တွေ့လာတဲ့စိတ်တွေဖောက်ပြန်လာတဲ့အခါဖွင့်ပြောတယ်ရှင်အန္တနာတပည့်တော်ဗျာတဲ့ကာမဂုဏ်အာယုံစိတ်တွေတပည့်တော်ကတော့မိုးနေပါတယ်အဲ့ဒီကာမဂုဏ်အာယုံစိတ်တွေကြောင့်စိတ်ထဲမှာပူလောင်နေပါတယ် တပည့်တော်ကိုငြိမ်းအေးအောင်ရှင်ဖျားဆုံးပါပါလို့ဆိုရှင်အန္တနာကဘာပြောလို့ဆိုအေးမင်းအမှတ်တင်ညာလွဲနေတယ်ဒီလိုဖြစ်တာမင်းတင်ညာလေးကိုပြောင်းလိုက်ဟောစိတ်ထဲမှာမှတ်ထားတာလေးကဘာလို့ဆိုလှတယ်ဆိုတဲ့အမှတ်ကြောင့်မလို့မင်းဒီလိုဖြစ်တာမလှဘူးဆိုတာပေါအောင်တွေးတယ်နော်တင့်တယ်ဆိုတာကိုမင်းကတွေးနေလို့လောဘဖြစ်တယ်မတင့်တယ်ဘူးဆိုတာပေါအောင်တွေးလိုက် te lo sono ma tente avuto le tue buone arrivi lascia
ကိုလိုက်ရှာကြည့်လူရခန္ဓာကိုယ်မှာယောဇရာတွေအများကြီးရှိတယ်ယောဇရာတွေမတွေ့ဘဲနဲ့နှစ်သက်ဇရာလေးတွေကြီးပဲတွေးနေရင်လောဘဖြစ်မယ်အဲ့တော့ယောဇရာတွေကိုတွေးလို့အတုပါယစိတ်တံဘာဝေဟိမာနလူတေယဘောဇဟဆိုတော့ဒါဒါစီးတဲ့နေ့တစ်ခုပဲဒါစီးတဲ့နေ့တစ်ခု ไอ้นี้เนี่ยဖြည့်ပြောင်းလိုက်တဲ့အခါမှာယင်နဲ့နှလုံးထဲမှာပူလောင်နေတဲ့သူ့ရဲ့တဏှာရာဂစိတ်တွေချွတ်နေပြီလားဖြစ်သွားတယ်။ဒါတရားချက်နာပဲ။နော်တရားချက်တဲ့ဆိုအဲ့ကိုယ်တဏှာမှာလောဘဖြစ်ရင်မဖြစ်အောင်ထိမှုဒေါသဖြစ်နေရင်မဖြစ်အောင်ထိမှုပရမလောဘဖြစ်ရင်ဖြစ်မှန်းတရားပဲဒေါသဖြစ်ရင်ဖြစ်မှန်းတရားပဲမိစရိယဖြစ်မှန်းဖြစ်မှန်းတရားပဲမာနဖြစ်ရင်ဖြစ်မှန်းတရား ไอ้สิ่งเนี่ยอัจฉริตบาวะนี่ตีหล่าไปสรุปว่าตรุเนี่ยถั่วปอกออกชาไอ้ถั่วปอกชาไปเผชาขึ้นตาหาเตียจั่นน่ะเว้ยตัมมาวายามะดีมังกันโนลงละสรุปแล้วเนี่ยมันผิดดีเดอกุตุรีมันผิดอย่างอ๋อสุบัยะเว้ยมันโดนละซะผิดปอละเดอกุตุรีชื่อเว้ยเผชาขึ้นอ๋อจูซายะเว้ยสรุปละก็ สิทธิ์มะซูดีสิทธิ์มะซูมีอ๋อสุดแท้ๆน่ะเอ๊ะตะติเมบีสิทธิ์ซูมีเลยရှင်เนี่ยไอ้ดอดาก็เมียนๆเปรียบชอบดิถ้าถ้าเตียจิตน่ะละครถ้าเตียจิตน่ะสอดธรรมปริติสอะไรเปล่าน้องไม่ผิดดีสิทธิ์ก้าวหน้าลงกลางนี่ผิดล่ะสว่าซะ ဒီတိုင်းပဲအချိန်ကုန်နေတယ်အဲ့လိုအချိန်ကုန်နေပဲအစားမျက်စိလေးနှလုံးဖွင့်လိုက်တဲ့အချိန်ကနေစပြီးဘာလို့လဲဘုရားကောင်တော့ပွားမလားမေတ္တာပွားမလားကိုယ်မှာရှိတဲ့လူတွေကအစအော်ချမ်းသာကြပါစေရက်ွက်ထဲကလူတွေချမ်းသာကြပါစေကိုယ်တက်သေးတဲ့မိတ်ဆွေတွေမျက်စိထဲမှာပေါ်လာတဲ့လူတွေချမ်းသာကြပါစေကိုမမြင်ရတဲ့တတ္တဝါတွေချမ်းသာကြပါစေအားလုံးကိုစိတ်ထဲကမေတ္တာဆိုတာမနှောကံနော်အဓိက စိတ်ထဲမှာချမ်းသာကြပါစေဆိုတဲ့စင်စစ်မပြတ်ဖြစ်နေအောင်ဒီလိုပွားများအားထုတ်နေတာဒါတရားချက်နေတာအဲ့ဒါလိုမေတ္တာဘာဝနာပွားခြင်းဖြင့်ဒေါသတရားကိုဖယ်ရှားဖြစ်နိုင်တယ်အချင်းချင်းအချင်းနန္ဒီဆိုတဲ့တရားကိုဖယ်ရှားဖြစ်ဖို့ရှင်ဘုံတော်ကိုမြတ်စွာဘုရားဩဝါဒပေးလိုက်တယ်ဩဝါဒပေးလိုက်တော့ဒီတရားချက်မှုရတဲ့ ဒီတရားတစ်ခုအောင်းအောင်းမြင်မြင်ကြည့်ဖို့ရတဲ့ကသူတော်ကောင်းရဲ့စိတ်တွေသဘောထားကအမတန်မှယေကြည်စိတ်တွေစိတ်ထားအမတန်မှယေကြည်စိတ်တွေစိတ်ထားမပြေဝဘူးဆိုလို့ရှိရင်ဒါအောင်းမြင်ချက်နေမှာမဟုတ်ဘူးဒါကြောင့်မြတ်စွာဘုရားရှင်ပုံနာရဲ့သဘောထားကိုမေးတယ်အေးငါဆုံးမလိုက်တဲ့ဩဝါဒကိုနာခံပြီးတော့ဖြစ်ပေသွားနေမှာတော့ဆိုတော့တပည့်တော်ဗျာတဲ့သူနာပရန္ဒဆိုတဲ့ ရတ္တိတာကိုသွားနေပါမယ်။သူဏပရန္ဒဆိုတာဘယ်နေရာမှာရှိတော့ဆိုရင်တော့ဒါလိုကေးရှင်းကတော့အမျိုးမျိုးပဲအခုသူ့အနာဘူမိရှာတယ်လို့ပြောရပါတယ်ထင်တယ်။အဲသူဏပရန္ဒဆိုတာအိန္ဒိယနိုင်ငံမှာဆိုလို့ရှိရင်အခုမုံပိုင်းလို့နာမည်ပြောင်းထားတာဘုံဘေပဲနေတယ်ကိုသူဏပရန္ဒလို့ဒီလိုလဲဆို။နော် เอเดชัวร์เลยประมาณนี้คือแลไกจ้องတော့อย่าอยัตเตตาတွေကိုตุณปรันดาလို့ဒီလိုประมาณญาဆိုနေကကြီးတာလည်းရှိတယ်ကဲထားပါတော့ဘယ်နေရာပဲဖြစ်ဖြစ်ตุณปรันดาอยัตကိုတပည့်တော့ตั้วပြီးတော့နေมาပါဆိုတော့ญาสวดพระอ๋อมาไม่ရှိတော့ปုံนาတဲ့ตุณปรันดาอยัตကလူတွေကလူจั้นနေတယ်စိတ်จั้นကိုจั้นကိုကြီးလည်းရှိတာလည်းသဘာမာတွေတာရာရစ်ဆိုတာအချမ်းဖက်သမားတွေစိတ်จั้นကိုจั้น တိုင်ရဖြာရဲ့လူဆိုးတွေများတဲ့နေရာမှာတယ်။တကယ်ဝဲသူ့နပရန္ဒဆိုတဲ့အရာကလူဆိုးတွေလူချမ်းနေများတယ်တဲ့။မင်းအဲ့ဒီနေရာသွားနေမယ်ဆိုလို့ရှိရင်တဲ့။အဲ့ဒီလူတွေကမင်းကိုမြင်တော့ဝိုင်းဆဲရင်ဘယ်လိုလုပ်မလို့။ဆိုတော့ရှင်ပုံနာဗာပြောတော့အကောင်းဘက်ကတွေ့ရမတွေ့လို့ရှိရင်သူကဟာကိုယ်ဆဲဒီနေရာမနေတော့ဘူးတခြားသွားတော့မယ်။ ပြန်ဆဲလည်းကိုပြန်ဆဲမယ်လို့တာမန်လူတွေကတွေးမှာပေါ့အဲ့ဒါကိုလာဆဲမခံဘူးလို့တွေးရှင်ဘုံနာကလည်းရှောက်တော့ဆိုတော့
ရှင်ဗျာတဲ့တပည့်တော်ကလာဆဲမယ်ဆိုရင်အေးဒီလူတွေလူတော်လူကောင်းတွေပဲဆဲရုံဆဲတာသူတို့ငါ့ကိုခဲနေမှာမထူဘူးဒီလိုနှလုံးသွင်းမှာပါဗျာတပည့်မင်းသူတို့ကခဲနေထူရင်ရောမင်းဘယ်လိုလုပ်မလို့ဩဒီလူတွေကလူကောင်းတွေပဲငါ့ကိုခဲနေတာထူတယ်လက်လက်မှာမယိုင်သေးတာလို့တပည့်တော်ကဒီလိုနှလုံးသွင်းမှာပါဗျာ ဒါနဲ့လက်လက်ရိုက်ပြီဆိုရင်တော့ဘယ်လိုနှလုံးသွင်းမှာလဲဆိုတော့ဩဒီလူတွေကလူကောင်းတွေပဲလက်လက်သာရိုက်တာငါဒုန်းနဲ့မှမရိုက်သေးတာပဲလို့တပည့်တော်နှလုံးသွင်းမှာပါဗျာကဲဒါပြင်းမင်းကိုဒုန်းနဲ့ရိုက်ပြီဆိုရင်ဘယ်လိုသဘောထားမလို့ဟာဒီလူတွေကလူကောင်းတွေပဲငါ့ကိုဒုန်းနဲ့သာရိုက်တာဒါနဲ့မှမခုတ်တာအဲ့ဒါလို့နှလုံးသွင်းမှာပဲကဲဒါပြင်းသူတို့ကဒါနဲ့ခုတ်ပြီဆိုရင်ဘယ်လ
ကျေးဇူးတော်လည်းလက်နဲ့မှာမရိုက်တာလက်နဲ့ရပြန်တော့လည်းမြုပ်နဲ့မှာမရိုက်တာထုံးနဲ့ရပြန်တော့လည်းဌာနဲ့မှာမခုတ်သေးတာဟောဌာနဲ့ခုတ်ပြန်တော့အသေးမှမတတ်သေးတာဆိုတော့မြတ်စွာဘုရားကကောင်းပြီကဲမင်းကိုအသေးတတ်ပြီဆိုရင်တော့ဘယ်လိုနှလုံးသွင်းဘယ်လိုဆိုတော့ရှင်ဘုရားတဲ့မြတ်စွာဘုရားတခင်ကိုယ်တော်မြတ်ရဲ့တပည့်သားတွေတချို့တရားဓမ္မကျင့်တဲ့အခါကျတော့ဟောဒီခန္ဓာကိုယ်ကြီး
ตุ๊ดาวมันเลุ่นนี่จ้าลูกนี่ก็โกขณะกูยี่ตาวลุ่นไอ้ลุ่นนี่ที่ด้วยจังตัวกูผีบาไปล่ะสมบัติลุ่นว่ามันไงลุ่นว่ามันไงจริงมันเนี่ยไอ้ยาทาได้เช่นนี้เนี่ยนาเต้เบียร์เนี่ยตัวไตเบียร์เนี่ยอากงนุ่งซาเสียช่วยอะไรขณะกูยี่วัดเดียร์เนี่ยลุ่นยาเลยที่แท้กันนี่ตัวกองล่ะสมบัติกองเนี่ยพี่เมฆโอโอล่ะเตจีล่ะ ยาสีอะไรมาเกาหลีนะมาเกาหลีตัวมาเกาหลีข้ามาเกาหลีมาเกาหลีเส้นเนี่ยเด็ดละมาเกาหลีเส้นได้ไปจานเราเราสมเจ้าเราสมเจ้าเราเขาจะลาเรื่องวิญญาณที่เชี่ยวโกงยงมาเกาหลีนะเด็กเชี่ยวเรื่องมาเกาหลีมีอะไรเส้นเนี่ยมาอ๋อไอ้เด็กเราทุกข์ไปเลยขณะกูยิ่งทันทายละคือว่าตัวนี้พี่เรา กูตั้งใจจะสรุปสิเนี่ยยศพี่ไอ้เด็กพี่เด็กขณะวันนี้กูยิ่งวิบีโรขณะกูยิ่งวิบีโรชีวิตของกูสุสัยเล็กๆกูรู้ดีสิสุสัยเล็กๆกูรู้ดีอะยานาดีเราพบกูรู้สิเนี่ยแต่เมื่อพูดเรื่องสวีเมื่อดูว่าวิปัสสนาญาณที่เนบิดาญาณโนพิงกาญาณโนที่วิปัสสนาญาณสันเทนที่ดีด้วยจ้า เพราะว่ากูยิงเว้ยนี่เด็กปกติไอ้เด็กปกติเด็กกูสู้ใจเราได้สู้ใจเราจะได้สิแต่ช่วงนี้อากูดูการยาวดูเลยเสียต่อกูก็ตัดใจจะรักดูเลยสิอุ้มมาไปเชียงวัดกลีดูเชียงอัตตาซีดูสุนทรตายอยู่ที่มาบาร์เรอัตตาซีโตกันกูเชียงโคริกาขณะกูยี่เด็กข้าวมาข้างในลูก กูแต่กูมันน้ำย้อมหรอกแต่ยาธรรมะที่พุทธเจ้าสอนบ่มีผู้ถอดอะไรหรอกนี่ไงสิครับฉันอาเปียนเราไม่รู้ดอกตัวเราอาเปียนเลยกูแต่ทำเราดูเรียกมาหงเดียว
Toto vipadana nyan chane di da chan, ari mokuri ha. Uma me shen, atasi salo shen. Yoga virana bimi chana nese nero. Mwa ji mantu manejano. Manejane kajaro. Teno na ne tu leve o tu libido. Mwa o sonda po chosa. Shendari kukura raga dua biro. Chao miare malopo. Toto le, tu kutu yonji de. Tu magaone kwa mayaku. ตัวตัวเส้นเนี่ยเดียวตีถ่าได้เลยยอมฉีเนี่ยไอ้ละเนี่ยขณะเจ้าข้าบ่มาคันในนาเนี่ยเตนุนาเนี่ยตุ้เลยเป็นตัวหลีไล่หลีไล่ได้เฉยๆบาผิดล่ะเนาะไอ้เฉยๆเจ้าใส่กลีม้วนล่ะเนาะดีเตจินะหลูอ่ะเนี่ยซ้อๆอ่ะตีจินะตะเกณฑ์เตยะไปสอเจ้าตีเลยไอ้เจ้าใส่กลีม้วนไล่ได้ไอ้ขาจ้ะเนาะบลาวตัวตะยาชื่อ เจ้าใส่ลีวนไล่ถ่านเนี่ยทุกตัวตีตัวถ้าอาญาณน่ะไม่ผิดตีวันถ้าไม่ก้าวเนี่ยใส่ดิใส่อยู่งาสิไม่ปอผู้เป็นอย่างคุปอล่ะเลยสุบิรชุมันนี่จะเตียเอาเสร็จพี่แล้วอัธุไล่ไหนเนี่ยแต่เว้งก็ฐานเนี่ยหลีชาได้อตวินเล่มาเว้ยวิปัตตนาฉิ่นเซียนบลาวตรุมาอเส้นเนี่ยในตรงส่วนฐานเนี่ยหลีโลเตอั้นแซ่ๆมาวิปัตตนาฉิ่นก็จิ้นไล่จิ้นไล่ดีด้วยจ้ะ เบลีวาโพลีวาวิปัตตนาญาณสวาอาเนี่ยเบลีวาโพลีวาอเส้นได้หยอดยะหันดาแลผิดไปแล้วสุติแลจาตัวยะหันดาผิดไปดาเนี่ยนอกติอะนี่ปุคคุမျိုးชีวิตตมะติติโลขอเลยอะเป็ดเนี่ยที่ยะหันดาผิดไปแล้วอะเป็ดกုံซုံးตัวดาเนี่ยโหข้องยิ้นใส่ไปแล้ว เวลาราเจนดูดูเวลาดูดูเปล่ามาတော့ญาณน่ะဖြစ်တာကနည်းနည်းလေးရှိကြတယ်ဒါပေမဲ့လို့ဘေးကအမြင်မှာဆိုလို့ရှိရင်ချက်ချင်းကြီးญาณน่ะလည်းဖြစ်သေးလည်းသေးတယ်ဒီလိုဖြစ်သွားတာဇီဝိတသမာတိတိပုဂ္ဂိုလ်လို့ခေါ်တယ်အဲ့တော့ဒီလိုအချိန်တွင်းလေးမှာတရားတော်မှာကျင့်ပြီးတော့ကိလေသာကောင်းအောင်လုပ်နိုင်နေဆိုတဲ့သူ့ရဲ့ဝိပဿနာစွမ်းအားဟောက်ထက်တယ်ဆိုတာတာမန်ပုဂ္ဂိုလ်မှာတော့မဖြစ်နိ
ตัวเองก็นัดท่านเนี่ย ญาติญาติมาไต่ได้ไอ้ขาจ้ะตู้ไอ้เนี่ยตู้ฉันน่ะจอนี่เนเน่ลิ่ดอเจ๋เลยป่ะเออเจ้าอ้ามาเนี่ยไอ้หมอนี่ปริมอกขึ้นไปแล้วโหไปข่มฉ่าฉ่ําหมดไปจ้ะตางมาဆိုလို့ရှင်ဘယ်လိုမှမခုံနဲ့เนาะစိတ်ซ้อนอ้าတွေเนี่ยเจ้าอ้าละอ่าလောက်ရတဲ့ไอ้ขาจ้ะတော့သူကအောင်မြင်သွားတယ်အောင်းအောင်းเสียကောင်းတယ်ပေါ့အခုလည်းပဲဒီပုဂ္ဂိုလ်ဟာ วิปัสสนาเจริญสวนแท้เตียรมาปุถุชนบัวเนี่ยเตียมาบ่ล่ะบ่รู้ล่ะเจ้าบ่ตู้เนี่ยเตียขึ้นเนี่ยสวนอ้าโหญ่ไล่ตาบ่ตีกินสัจจาเลยขึ้นมาญาณน่ะဖြစ်ไปชีวิตตมะติดีปุถุชนเออแล้วไอ้หลูปุถุမျိုးတောင်ကိုယ့်ကိုယ်ကိုဘဝတစ်ခုကိုဆုံးတတ်ကြနေတာတဲ့တပီးတော့မှာသူတို့ကလာပြီး ကိုယ်ဘဝကိုအဆုံးသတ်ပြီးတယ်ဆိုတော့တပီးတော့ကဂျေဇုတင်အောင်မှာဒါနောက်ဆုံးပိတ်စကားတစ်ခုရှင်ပုံနာပြောလိုက်တာတပီးတော့အသေးသက်လည်းပဲတပီးတော့ကဂျေဇုတင်မှာပါတဲ့သူတို့ဆိုတော့မြတ်စွာဘုရားကအေပုံနာမင်းဒီလိုစိတ်သဘောဓာတ်မျိုးနဲ့ဆိုရင်သူ့နံပရန္တမှာနေလို့ရပြီကြည့်ဒါသူတို့ကောင်းနေရဲ့စိတ်နေသဘောဓာတ်တော့ခေါ် ဘယ်လိုအခက်အခဲပဲတွေ့တွေ့တရားကိုမဆုံးတော့ဘူးဆိုတဲ့အဓိပ္ပာယ်ကိုပြောတာပါဒါတရားကိုဘယ်တော့မှမဆုံးဘူးဆိုတဲ့အဓိပ္ပာယ်ကိုပြောတာအဲ့ဒါနဲ့ရှင်ဘုံကသူ့နံပရန္တသွားတယ်သူ့ရဲ့ဟောပြောချက်ကြောင့်ဝါရင်း၃လမှာပဲဘုရဗတာဝင်ဖြစ်အမျိုးသားငါးရာအမျိုးသမီးငါးရာဘုရဗတာဝင်ဖြစ်တရဏဂုံတီသွားကြတယ်သူကိုယ်တိုင်ကလည်းဝါရင်း၃လအတွင်းမှာရဟန္တာဖြစ်သွားတယ်
di Yamabe Simbona, Brady Van Santuare, Punovara Tudana, Yasabia di Mora. Eri Simbona, Sindhi di Mora di Mata, Turogoni, Sindhi di Mora, Mabe. Eri lo Sindhi di Mora, Tanai, Solosi, Papia Danama, Matete, Koye, Sindhuenga. ငြိမ်းချမ်းတဲ့စိတ်အနေထားတစ်ခုဘယ်တော့မှမပျက်စီးပဲနဲ့ထာဝရငြိမ်းချမ်းတဲ့အငြိမ့်တက်ကိုမျက်မှောက်ပြုနိုင်ကြမှာဖြစ်ပါတယ်။ဒါကြောင့်မို့တရားချက်ရင်ဒီလိုစဉ်ပြိဿတော်သည်တာမဘုဂူရီသဘောတရားမျိုးမဟုတ်ပဲနဲ့ကုချင်းတရားကိုဆိုပါတော့ဒီစံပရိဆိုတဲ့စမရဆိုတဲ့တိပ္ပံနွားလို့ပြောကြတာ။စံပရိသားကောင်းပါ သူရဲ့မိစံကိုတိတ်တံမိုးထားလို့သူခဲ့တယ်ပါနေနဲ့ညိနေလို့ရှိရင်မိစံကျွတ်သွားမှဆိုသေးတဲ့ကြောင့်မယုံဘူးတဲ့အဲ့မှာပဲအသေးခံနိုင်လို့ဆိုတယ်။အဲ့ဒီစာမရီသားကောင်ဒီမိစံအတွက်အသက်သေးခံတယ်လို့ကုချင်းတရားအတွက်အသက်သေးခံဝတ်နဲ့စိတ်နေသဘောထားသူတော်ကောင်းရဲ့သဘောထား။ကုချင်း တရားချက်ကသူတော်စေပရိသတ်တို့ဒီတရဏဂုံနဲ့၅ပါးသီလကိုခိုင်ဆောက်တည်ထားတာဆိုလို့ရှိရင်၅ပါးသီလကိုဘာအတွက်နဲ့မှငါတို့အပြစ်မခံဘူးအသက်ကတော့တမိုးထားမယ်အသက်ဆုံးပြီးတော့စောင့်နိုင်အောင်တို့ကြိုးစားမယ်လို့ဒီလိုစိတ်သဘောထားထားနိုင်လို့ရှိရင်တကယ်သူတော်ကောင်းနေရဲ့စိတ်နေသဘောထားမှာကုသနာမှာရောက်လာမှာဖြစ်ပါတယ်။ဒါကြောင့်မို့တရားချက်ကသူတော်စေပရိသတ်တို့အနေနဲ့ ဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့ဓမ္မကိုလက်တွေ့ကျင့်သုံးခြင်းဖြင့်သာသနာတော်နဲ့ကြုံတွေ့ရကြုံနှက်ပြီးမိမိတို့ရဲ့ဒီဓမ္မကိုကျင့်သုံးခြင်းကြောင့်မိမိတို့ရဲ့စိတ်နေသဘောထားအလုံးဟာအလုံးမုံမြတ်ပြီးတော့တကယ်သူတော်စင်ဘဝကိုရောက်ရှိနိုင်ကြမှာဖြစ်တယ်။ဒါကြောင့်မို့ကိုယ်စီကိုယ်ကသူတော်ကောင်းတို့ရဲ့စိတ်နေသဘောထားများကိုထားပြီးလက်တွေ့ကျင့်သုံးနိုင်ကြပါစေကုန်သတည်း။